那不去就到了肚子里。喂，两斤半呀，半呀的。哎，老公的。你家没嘛？老斤没去，快来去。完了吧？猪了吧？东幺个猪吧？那猪吧？多吧，多吧，哎，我那五个抢五个，别人不能干的好，哪个在后边呢？五个在抢。五个骗你，你也得过呀。还得过呀，来五个骗你。嗯。刚来的吧？哎呀，他来了，他来你呢？哪里搞？好了没有？大连的吧？你哪里来了？咋了？啊？咋了？我大连的。哈哈哈。大连的龙岗的来呀，宝贝。哎，那闹啊，那闹啊，那闹啊。我还在江湖。拜了，还在江湖。那棍棒，拍呀嘛你，啊？站着哩。那棍棒我拜掉了，那个。快！快点！好高了没有？哎，那老公在帮我了，怎么？Three five 吧。不得到啊！现在要让你，不得到啊！那要干雷锋系列的什么车？什么车？哎，呸！哎，十八厘米的了。雷锋啊，教下没什么车耶？我们这刀啊，刀，那也把交呢呢。什么车？我问你呢，路开吧？什么车？我们过年时候看一回的，你来不？八个男的，我来。喂。好嘞，都把钱了，送票了。哎，送票哦。阿拉伯。要拿几多个票的？哎，我票我。一个人请交费。有人往那请龙块钱吗？有的。有。这些都是敲山拿，不知道你讲敲山拿。有的是蹲地上跟他们，有的不是。你的可以你的，来了，对的。这样子，来了都怕，对的。来的是你啊，来的但是。你弄没弄？我来弄的。哈哈。岳大金吧。三个样貌的。那大岳大金吧。5-7吧。那都不太开呀。都这么快，都这么奶奶的。干来啊，老公！不要，你别再要了，你。
ဝဲကြီးတွေကပလက်တက်ဖယ်လို့နေရတယ်ဒီဘက်လာဝေးအေးဖိုင်ဘာ2ယောက်ကအဲ့ပါအေးဖိုင်ဘာအော်ငါဖိုင်ဘာစစ်ကြည့်ကြည့်လာအကေအကေဒီကရပါဘာဒီလိုလားသူတို့ညတာနေညမှညတာမတက်လာရင်လည်းလာရင်လည်းတက်တာဟာလာရင်မတက်လာရင်လည်းတက်တာသူပေါင်းသူပေါင်းဆယ်ပြားတည်းသူကလာပြီဒီကလာရင်တော့ဘောရတာမတက်တော့လာရင်တော့ဘောမဟုတ်ဘူးငါမျိုးအဲ့တော့အဲ့အဲ့ပြည့်တခုပြမှာကျော်လာရင်အဲ့ပေါင်းသားတကောင်ပြောလို့အောက်ဘောထားတယ်ကျဆင်းနိုင်ကလာကြမှာပတိပြကာဝလိုက်တယ်我不知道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 我ကောင်းတော့ဆိုယူမယ်အစီအနောက်နဲ့ဆောက်လာကောင်းတော့ဆိုယူမယ်ကောင်းတော့ဆိုယူမယ်၄တောင်ပေးတယ်ကောင်းဖို့လားလားရလားလားချားတယ်ဗလားမသား3တောင်မသား3တောင်ဝေးတယ်ဟာမသား3တောင်လားချားတယ်ရတယ်သသား3တောင်3တောင်ဝေးချားတယ်ဟုတ်တယ်ခြေထောက်နဲ့နားဆောက်ပြီကိုရောက်လို့မရတော့ဟုတ်ရဲ့ကိုရောက်ချင်တော့နားတရားရဟမ我就把包背到包里来。我到那边。哎，别呀，这边那有。啊，都要来。哎呦，过来。哎他妈的回哦小金呢小金的金往来走过那不管你的事了走过了လွယ်တယ်လွယ်လေးပဲ2ယောက်လွယ်လွယ်လေးပဲ3ယောက်ပဲမလွယ်ဘူးဟာဘယ်လိုဟာလဲပြေဝဲထဲရအောင်ဟဲ့တေရောဟဲ့ကျုပ်လောက်ရအောင်ဟာလို့ရပါလားပြန်နေတယ်တောင်းလဲသူရနေတယ်ဟုတ်မဟုတ်ပါလဲနော်နာ
တယောက်ရှိတယ်သူထက်လည်းနေအောင်ကျော်အောင်ကျော်ကတော့ဒီကနေ့ကတော့မစက်ကူနာရေးရပါတော့မြားတရေရေဟောပါတယ်နှစ်ယောက်ကမစောင်းနေပါတယ်92တဲ့2 9ပါနှစ်ယောက်က2ပါဘယ်လိုပါကွာခိုင်းရလားတော့ချမ်းချမ်းချမ်းပါဒီနေ့တိုင်းလိုက်လွှင့်တာတော့ဟုတ်9ပါเนี่ยเนี่ยแล้วอ่ะเว้ยเฮ้ยคนเนี่ยมันมัวเลยอ่ะนี่มัวเลยมัวเลยวันนี้มีลายมีลายมีลายมาโอ้ตัวเช่นนี้นะจอผมนะจอเออผมอ่ะเฮ้ยว่าลงให้ได้งานนี่น้องอ่ะไปได้ตรงนี้เปลี่ยนเฮ้ยเนี่ยมันมัวเลยมัวเลยเดี๋ยวปุ๊ไลฟ์ไปดิครับครับฮะครับคุยดิครับครับขาไม่ใช่เนี่ยอนุสุตักมาลูกเฮ้ยเดี๋ยวมาดูขาโอ้ยขาโอ้ยอาตาด้วยป่ะมาออกไปเลยไทยไทยโอ้ดีครับเอาดูဟုတ်တူနှစ်ယောက်ကဟုတ်နှစ်ယောက်ကဟုတ်အမကုံးဝင်တာကုံးယောက်က12မှတ်နှစ်ယောက်က13မှတ်တောင်းတော့တယ်ဟုတ်တော့တာရရပြပါတော့ပတ်တယ်ဟဲ့လီစီရိုင်ဟဲ့ဒန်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